င်တဲ့ခါမှာကချင်ပြည်နယ်အတွင်းပြီးခဲ့တဲ့အော်တိုဘာလ၁ရက်နေ့နဲ့၂ရက်နေ့တွေမှာကြီးဖွေမြို့နယ်စော်လော့မြို့တွေကိုကချင်လွတ်လပ်ရေးတပ်မတော် KIA ကချင်ဒေသပြည်သူ့ကာကွယ်ရေးတပ် KPDF ပူးပေါင်းတပ်တွေကသိမ်းပိုက်နိုင်ခဲ့ပြီးတဲ့နောက်မြို့ဆယ်မြို့ထိစိုးမိုးရရှိထားပြီးဖြစ်ပါတယ်။ပြီးခဲ့တဲ့မတ်လ9ရက်နေ့ကစကား KIA ပူးပေါင်းတပ်တွေကစစ်တပ်စခန်းပေါင်းများစွာကိုထိုးစစ်ဆင်ခဲ့ပြီးတဲ့နောက်စွမ်ပရာဘန်အင်ဂျန်ရန်စတုံးစင်ဘိုမြို့လဒေါ်ဖုံးရန်မိုးမောက်နေဆက်ကုံတွေမျိုးဖြစ်တဲ့လွယ်ချင်နဲ့ရှမ်းမြောက်ကမဘိန်းမျိုးတွေကိုသိမ်းပိုက်ထားနိုင်တာပါ။ကြီးပွေမျိုးနဲ့ဆော်လုံးမျိုးတွေကိုသိမ်းပိုက်နိုင်ခဲ့ပြီးတဲ့နောက်တော်လင်းတက်တီအနေနဲ့ပြည်နယ်မျိုးတော်မြကြီးနားကိုဥတီတဲ့စစ်စင်ရေးတွေကိုမြင်လာရနိုင်တယ်လို့လည်းနိုင်ငံရေးစီးရေးလီလာသူတွေကခန့်မှန်းကြပါဗျ။ကြီးပွေမျိုးကိုအော်တိုဘာလ၁ရက်နေ့နဲ့ဆော်လုံးမျိုးကိုအော်တိုဘာလ၂ရက်နေ့တွေမှာသိမ်းပိုက်နိုင်ခဲ့ရလဲဖြစ်ပါတယ်။မျိုးနှမျိုးသိမ်းပိုက်နိုင်မှုကို KIA ကအတည်ပြုပြီးမြေပြင်မှာလည်းစစ်ကောင်စီလက်ချံတက်တွေကိုရှင်းလင်းဆက်လုပ်နေတယ်လို့ဆိုပါတယ်။လူဦးရေ1000ကျော်နေတဲ့ချီဖွေမြို့နယ်လူဦးရေ6000ကျော်နေတဲ့စော်လုံးမြို့နယ်တို့ဟာ1988ခုနှစ်နောက်ပိုင်းစစ်ဗိုလ်ချုပ်တွေတတ်မှတ်ပေးထားတဲ့ကချင်ထူးဒေသတစ်အတွင်းပါဝင်ပြီးစစ်တပ်နဲ့အပြစ်ခတ်ရစဲထားတဲ့ဦးစကုံတရင်ဦးဆောင်တဲ့ကချင်ဒီမိုကရေစီတစ်တပ်မတော် NDAK ကနေမြေစိုးမိုးထားတာပါ။အဲ့ဒီဒေသမှာစစ်ကောင်စီတပ်နဲ့တရုတ်တို့လက်တွဲလုပ်နေတဲ့ချီဖွေငယ်ရေအားလက်စစ်စီမံကိန်းနဲ့တခြားတပ်တူတူဖော်ရေးလုပ်ငန်းတွေလည်းရှိနေပြီးစီမံကိန်းတွေရဲ့အခြေအနေနဲ့ပတ်သက်ပြီးKIA ဘက်ကရှင်းရှင်းလင်းလင်းပြောဆိုတာတော့မရှိသေးပါဘူး။ချီပွေနဲ့ဆော်လုံးမြို့သိမ်းတိုက်ပွဲတွေနဲ့ပတ်သက်ပြီးကချင်လွတ်လပ်ရေးတပ်မတော် KIA ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးပြောပြတာကခါတိုင်းလိုပါပဲသူတို့လေကြောင်းနဲ့တိုက်ရတယ်ရှိတယ်။အဲနောက်ဟိုဆက်တိုက်တဲ့ပွဲလက်တက်နဲ့ဆောင်းရော့ခုခါတော့ပေါ့။အဲဒါအားလုံးတင်လို့ရပါပြီ။ဟုတ်ကဲ့ဖြစ်ပါလေ။လူလို့ဆေရတဲ့နေရာတော့အဲညမှာတော့မရှိဘူးကျွန်တော်ကနေနေတက်ချင်းကြီးတွေလုပ်နေတာမရှိလင်းကြီးတွေလုပ်နေတာဒီနေ့ကနေစက်တမိုင်းညမှာအဲဖတ်ဖို့ရှိရပေးဖို့အဲ့ဒါကိုတင်လိုက်တာဒါပဲရှိတာအဲ့တော့သူတို့အဲနေနေရှိနေရလုပ်နေတဲ့နေသားပါကချင်ဒေသရင်းကဘာကျော်ကြောက်စိမ့်ထွေရဖားကန့်မြို့မှာလဲတိုက်ပွဲတွေပြင်းထန်နေတာသတင်းသုံးပတ်ကျော်ရှိလာပြီးစစ်ကောင်စီတပ်ရဲ့ဆိုင်းတောင်ရဲစခန်းကို KIA ပူးပေါင်းတပ်တွေကသိမ်းပိုက်ထားပါတယ်။ဒါအပြင်စစ်စင်ရေးကုကဲမှုဌာနချုပ်စကက21အခြေဆိုင်ရာဗမော်မြို့ကနေစစ်ကောင်စီတပ်တွေဟာသူတို့လက်လွတ်ခဲ့ရတဲ့မိုးမောင်းမြို့ကိုပြန်လည်ထိုးစစ်ဆင်နေပြီးတိုက်ပွဲတွေနေ့စဉ်ပြင်းထန်နေတယ်လို့လဲ KIA ကအတည်ပြုထားပါတယ်။ကချင်ပြည်နယ်မှာ KIA နဲ့ပူးပေါင်းတော်လှန်တပ်တွေရဲ့လာမဲ့ထိုးစစ်ဟာဗမော်နဲ့ပြည်နယ်မြို့တော်မြကြီးနားဖြစ်လာနိုင်ပြီးတိုက်ပွဲတွေဆက်ပြီးပြင်းထန်လာနိုင်တယ်လို့လည်းဝိုင်းရင်နိုင်ငံရေးလေတာသူဦးတန်းစိုးနိုင်ကခံမှန်ပါတယ်စစ်ကောင်စီကကျွန်တော်တို့မိုးမောက်ကိုပြန်သိမ်းဖို့ပဲကြိုးစားနေတယ်အဓိကမိုးမောက်ကိုပြန်သိမ်းဖို့ကြိုးစားတာပမောအသိခံရဖို့အတွက်သူကကြိုးပမ်းနေကိစ္စပဲဖြစ်ပါတယ်အချင်းပြည်နယ်လေးနဲ့ပြောရလို့ရှိရင်မော်နဲ့မြကြီးနားနှစ်ခုပဲကျွန်တော်တို့ကြံမာတော့တယ်မျိုးကြီးတွေနေနေရတော့ကျန်တဲ့နေမြေတွေကတော့ကဲရသင်ပိုက်ထားတာအဲဒါချင်းပြင်းမြောက်ပြရရောအရှိပြရရောကျွန်တော်ကုံတော့ရှိပြီလို့ကျွန်တော်တို့ယူဆပါတယ်။ဒါကြောင့်မကြခင်ကမောမြူတင်းတိုက်ပွဲနဲ့ကျွန်တော်တို့မြကြီးနာကိုကျွန်တော်ကုတီတဲ့ဆက်စင်ကြီးတွေဆက်လက်ပြီးတော့ပြင်ထန်တော့ဖြစ်ပေါ်လိမ့်ဦးမယ်လို့ကျွန်တော်တို့ယူဆပါတယ်ခင်ကဆုံကမဆုံကမဆုံကမနော်ချီပွေနဲ့ဆော်လုံးမြို့ပေါ်ကဒေသခံတွေအနေနဲ့တော့ကြီးစက်ရကြီးရွာတွေနဲ့ဘေးလွရာတွေကိုတင်းရှောင်နေကြရတယ်လို့လည်းသိရပါဗျ။တိုက်ပွဲတွင်ချီပွေမြို့ပေါ်ကဒေသခံတချို့ထိခိုက်ဒဏ်ရာရတွေရှိသလိုနေအိမ်ပျက်စီးမှုတွေလည်းရှိတယ်လို့သိရပါပေမဲ့ဆက်သွယ်ရေးအခက်အခဲတွေကြောင့်အသေးစိတ်ကိုတော့အတိမပြုနိုင်သေးပါဘူးခင်ဗျာ။